Alo mới mình là mà đi nghe gọi được bọn nó cô mà đi đi mà xây đi đi miền là lại đi đấy cô đó lộ miền là lại đi đấy YouTube cả bọn nó YouTube cả người trong người tôi mới alo người luôn luôn mới alo số bây giờ là mình đi đấy cô mà đi đi nhà xí để bọn nó mà xây đi đi xí đấy ở đây đi cả mà người trong người tôi mới alo đấy chào nhé nhà xí để bọn nó cũng mà đi nhé người người tham nhà là bọn nó người người tham nhà luôn trong nhà là đám luôn xin pass qua khana khana mà luôn thâu đơn luôn mới alo nó ví dụ xin sang nước cả tập đoàn cùng luôn người người tham người luôn luôn mới alo nó cái đó số nhé edit theo mà cho nó đi nhiều tòa pin mà alo nhà dù tụi nó nhà mà pin đi đấy cứ đồ rồi cả alo sang nước cả tập đoàn cùng luôn bọn nó sang nước cả tập đoàn cùng luôn người người tham mới alo chứ bà đấy tao cho nó luôn ကျွန်တော်တို့လုပ်တဲ့နေလေးဖြစ်ရှင်တဲ့နေလေးကိုပြောပြပေးတော့မှာဖြစ်ပါတယ်ပထမဆုံးကျွန်တော်ဒီလင်းလေးကိုပေးထားမယ်ပေါ့နော်ဗီဒီယိုကိုဗီဒီယိုရဲ့အောက်မှာလည်းကိုမမအဂျီပေးပါပေါ့နော်ဒါမှမဟုတ်ရှင်ရဲ့ပေါ်ဆာမှာလည်းကျွန်တော်လင့်လေးကထားပေးမယ်ပေါ့နော်ဒီလင်းလေးတွေကိုဝင်ပြီးတော့ကျွန်တော်ဇန်ယူကတ်တန်းကုန်တာကိုအထပ် အတေးရတာနဲ့ထပ်တင်ပေးရတယ်ပေါ့နော်ဒီလေးကိုအင်တာနက်ကနေမိုရှိကွန်မြူနီလေးကိုလောက်ပြပေးတော့မှာဖြစ်ပါတယ်ပထမဆုံးဒီဝက်ဘ်ဆိုက်လေးကိုဖွင့်လိုက်မယ်ဆိုရင်ဒီမှာ YouTube King ကို ကနံပါတ်မှာပါတယ်ကနံပါတ်မှာလည်းပါတယ်ပေါ့နော်အဲဒီမှာပါတယ်နံပါတ်လေးပေါ့နော်အဲငါလုံးထိတ်ဆုံးငါလုံးဖြည့်ပေးပါမယ်ကျွန်တော်ဆိုရင်10ဒီ60ပေါ့နော်10 ဒီ60ဆိုဖြည့်ပေးမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်အဲစုချောဆိုရင်ဒီလိုပုံစံမျိုးတွေပေါ့နော်အဲဘန်ဆောင်းမှာဆိုရင်ထိတ်ဆုံးအဲဒီလိုဒီကနန်လေးကိုဖြည့်ပေးရမှာဖြစ်ပါတယ်ခီကိုဆိုတာဒီညမှာခီကိုညမှာဖြ
zanyu kikan manyo bi so bi no ka ke ka shi so a la yo te bia ma wa zanyu ka de ko te bia ma phit par de te bi me so a le ko jano lo nait bi me nait bi bi yin jano lo suki e so a le ko set twa me ko no suki e so a set twa me set twa bi lo shin ko ye name phit par me name thai so ma alphabet lo yit thar de english sa long shi me yee me ko no jano me so yin ke antu ko no Undo so, oh, sorry, day in the line, no? Day in the line, yeah? Okay, okay, man. Undo, go, no? Undo, P, man. I'll go to see, katakana, ne, do I, yep, man? Katakana, na, me, no? Yep, man. Katakana, toro, dinyama. On, su. Sorry. ပြောင်းနေခဏခဏမှန်အောင်ပြန်ရေးလိုက်မယ်နော်အောင်ဆိုရင်နေပြီမဲ့စစနုပါစပနော်အဲဒါလေးကိုဖြည့်ပြီမဲ့အဲကိုယ့်ရဲ့အဲဗန်ဆောင်းမှာလည်းပါတယ်အိနံပါတ်လေးကိုရေးပြီမဲ့ပေါ့နော်ပြီးလို့ရှိရင်မွေးတက်ကလေးကိုရေးပါမယ်မွေးတက်ကလေးကအဲဘလောက်လဲပေါ့နော်အဲကျွန်တော်အဲဒေဝနနနဆိုတော့အဲကိုယ့်ရဲ့မွေးတက်ကလေးကိုဖြည့်ပါမယ်1950က 1950ဖြစ်မယ်လာက95ဖြစ်မယ်လာက98ဖြစ်မယ်95ကျွန်တော်က30ရက်မွေးဆိုတော့30ရက်ပေါ့နော်အဲဖုန်းနံပါတ်ရေးမယ်ကိုဖုန်းနံပါတ်ကိုမရှိလို့ရှင်လဲကျွန်တော်ဖုန်းနံပါတ်ကိုထည့်ပေးပါအဲနော်ရပါတယ်ပေါ့နော်အဲဒါမှမဟုတ်ရှင်ဖုန်းနံပါတ်အရင်တော့အဲဘာလုံးလုံးကထည့်ထားတဲ့ဖုန်းနံပါတ်ဆိုရင်တော့ကိုကောင်းတာပေါ့နော်အဲကျွန်တော်က98 အဲ့တော့ညာလေးနဲ့ညာတော့ညာလေးနဲ့ညာတော့ညာလေးနဲ့ဒီမှာ3ခွန်ကငါပေါ့နော်3ခွန်ကငါကျွန်တော်ဖုန်းနံပါတ်လေးဖြည့်ပါမယ်ကိုဖုန်းနံပါတ်လေးကိုဖြည့်ပါနော်ဖြည့်ပြီးလို့ရှိရင်ဒီမှာဇန်နူကတ်နံပါတ်ကလေးလိုအပ်ပါတယ်မှာဇန်နူကတ်လေးလည်းပြီးမှာပြင်ထားပေးပါဇန်နူကတ်နံပါတ်လိုအပ်တဲ့ကိုယ့်ရဲ့နိုင်ငံလိုအပ်တဲ့နောက်ပြီးတော့ဗီဇာမျိုးစားလိုအပ်တယ်ပေါ့နော်ပြီးတော့န
ကောင်းလေးဆိုရင်ဒီတော့တည်းဆိုတော့ကျွန်တော်တို့ဆက်သွားမယ်အောက်မှာကျွန်တော်တို့ဒီညမှာကျွန်တော်ခုတ်ဆက်ကြီးဆိုတော့ကျွန်တော်တို့မြန်မာစွာယူပြီးမယ်မြန်မာစွာပေါ့နော်ဒီမှာမြန်မာစွာရှိပေါ့နော်မြန်မာစွာယူပြီးမယ်ပြီးလို့ရှိရင်ကိုယ့်ရဲ့ဇန်နူရှိကခုပေါ့နော်ကိုယ့်ရဲ့ဟိုဂီနိုဗီဇာလားတို့ခရဲဂီနိုလားပေါ့နော်ဒီမှာဗီဇာမျိုးစားလေး ဒီမှာလူကခုဆိုရင်လူကခုပေါ့ဒီနာဗီဇာမျိုးစားရှိတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ယူပြီးမယ်ကျွန်တော်ရဲ့ဗီဇာကဒီတိမှာအများကြီးရှိပါလူကခုပေါ့နော်အဲအေဂျူရှာပေါ့နော်အများကြီးရှိပါတယ်ကျွန်တော်ကပြင်မာယူရမလဲဆိုចောင်းသားဆိုចောင်းသားပေါ့နော်အများကြီးယူပြီးလို့ရတယ်ကျွန်တော်ကတော့ဖီဂျီဆိုချင်းပွင့်ချီချီကြီးဆိုတာပေါ့နော် ကိုယ့်ရဲ့ဗီဇာတက်တန်းကဘယ်နောက်လဲပေါ့နော်ဒါလေးကိုကြည့်ရမှာပါနံပါတ်3နေရာကနံပါတ်ခုနှစ်ရက်နေ့ပြီးသွားရင်နံပါတ်3နေရာကဒီမှာ၄နှစ်ဆို၄နှစ်၄နှစ်နဲ့3လဆို၄နှစ်နဲ့ဆို10နှစ်ဆိုရင်10နှစ် 0 ပေါ့နော်အဲနံ10နှစ်6လဆိုရင်အဲဒီညမှာ10နှစ်လို့ရွေးပြီးတော့ 10နှစ်အဲ့လိုပေါ့9နှစ်ဆိုရင်ဒီမှာ9ရွေးပြီးတော့9နှစ်ပြီးတော့ဒီညမှာ 0 ရွေးအောင်ပေါ့နော်9နှစ်ဆိုရင်အဲ့လိုရွေးပြရမှာဖြစ်တယ်ပေါ့နော်အဲဥပမာအနေနဲ့ဒါဆိုရင် manual b ပေါ့နော်manual b နံပါတ် 4 ပေါ့နော်နံပါတ် 4 ကဒီမှာပုံမှန်ရေးထားသလိုနံပါတ်4ကဒီဟာပေါ့နော်ဘယ်ဘလောက်မှာအဲကျွန်တော်တက်တန်းပြည့်မယ်လေပေါ့နော်ဒါဆိုရင်အဲ9နှစ်ဆိုရင် 2020ခွန်မှာပြည့်မယ်ဆိုတော့2020ခွန်ပေါ့နော်အဲဒီဟိုဟာလေးကိုရွေးပြရအောင်ပါပဲကိုယ့်ရဲ့ဇိုင်းလိကတ်မှာပါတဲ့ဟာလေးကိုရွေးပြီးသွားရုံပဲပေါ့နော် အဲ့တော့2020ခွန်2020ခွန်ဥမာဒီပနလာပိုင်းလေလီလာပိုင်းဆိုလီလာပိုင်းပေါ့နော်၃လပိုင်းဆို၃လပိုင်းပနေရက်တွေပါပေါ့နော်အဲဒီပိုင်းအဲဆန်အရက်ပေါ့နော်အဲ့လိုပုံစံမျိုးအဲဒါဆိုရင်အောက်ကဇိုင်းနူကတ်နံပါတ်ကိုရိုက်ပြရမှာဖြစ်ပါတယ်အဲနံပါတ်အဲဇိုင်းနူကတ်နံပါတ်ကနံပါတ်5ပေါ့နော်နံပါတ် 5ကဒီမှာဇိုင်းနူကတ်နံပါတ်လေးရိုက်ပြရမှာဖြစ်ပါတယ်အဲကိုယ့်ရဲ့နံပါတ်လေးပေါ့နော်
ပြီးရင်တော့အဲကျွန်တော်တို့ပါယူရမယ်ဆိုရင်ဇိုင်းလူကတ်ကို၈ပုံနောက်ပုံ၈ပုံရောနောက်ပုံရောတစ်ပုံကျွတ်တင်ပြင်ဆင်ထားပါတော့ပြင်ဆင်ထားပြီးတော့ဒီညမှာထည့်ရမှာပဲအဲ profile ကို Santa Cruz ဆွဲညမှာအဲကိုယ့်ရဲ့အဲရှေ့မျက်နှာသာပါတော့နော်ဟိုမှာဆိုအဲ front ရှေ့မျက်နှာပြင်ညက profile လို့ဆိုပြီးတော့ရိုက်ပြီးတော့အဲ profile လို့ဆိုလုပ်ပြီးတော့ဒီမှာကျွန်တော်တို့အဲ live ဆိုတာရွေးလိုက်ရုံပါတော့ take photo လည်းရတယ် live ဆိုတာရွေးထားတာပုံကြိုက်ထားတာပုံကောင်းတယ်ပေါ့နော် photo တွေကလည်းရွေးမယ်ပြီးလို့ရှိရင်အဲဒီက back နော်ဥဒါကောင်းအောင်ကျွန်တော်တို့ထပ်ပြီးတော့ရွေးမယ်ရွေးပြီးလို့ရှိရင်အဲတပုံထပ်တင်မယ်ပေါ့နော်ဒီထဲမှာလည်း photo ဆို photo ရွေးပေါ့နော်ရွေးပြီးတော့ကျွန်တော်ထည့်မယ်ပေါ့နော်ထည့်ပြီးလို့ရှိရင်ကျွန်တော်တို့အဲဒီအောင်အဲနော်နိုင်ရုပ်ကို calculation ရှိမှရှိတာဆိုတာလေးကို check in check ထည့်ပေးမယ်ပေါ့နော်ချက်ထည့်ပြီးလို့ရှိရင်အဲကျွန်တော်တို့အဲဒီလေးကိုစနေရမှာဖြစ်ပါတယ်เนาะ new york nine year ကို calculation စုစုစားလေးကိုစနေပေးရမှာပေါ့เนาะကဲဒါဆိုရင်တော့ကျွန်တော်တို့အဲဒီမှာကျွန်တော်တို့ရဲ့နာမည်ခွန်လို nine year ကို calculation စုစုစားရှေ့ဟာလေးကိုအဲနောက်ကအအောင်ဆုံးဟာလေးနှိပ်လိုက်ပြီးဆိုတာ ਨੇ ကျွန်တော်ဒီလိုလေးပုံမှာကိုယ့်ရဲ့နာမည်တွေအဲကျွန်တော်တို့ပေါ့เนาะမွေးတက်ကရက်တီဖုန်းနံပါတ်တွေပေါ်လာမယ်ပြီးလာလို့ရှိရင်ကျွန်တော်တို့အဲအောက်ကိုဆက်သွားမယ်ဆိုရင်ပုံတွေเนาะအဲပုံတွေပဲပေါ်လာမယ်ပေါ်လာပြီဆိုတာနဲ့အဲအဲ့ဒါကိုအဲကျွန်တော်တို့ခိုင်တိုဆိုလို့စမစ်ဆိုတာလေးကိုနှိပ်ပြလိုက်ရင်ကျွန်တော်တို့ရပါပြီပေါ့เนาะခေတာဆိုရင်ကျွန်တော်တို့ပြီးသွားပြီပြီးသွားပြီဆိုတာနဲ့အဲကျွန်တော်တို့အဲဒီမှာเนาะကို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 ဟိုကက်စကေရှိမစတာပေါ့เนาะညအဲကျော်တော့ခိတတာကြီးအရည်တော့ဇိုင်းမတ်စတာဆိုပြီးတော့အဲသူကအဲဘန်မာလဲတွားလုပ်လို့ရတယ်ပေါ့နော်ဘန်မာလဲတွားလုပ်လို့ရတယ်အဲဒီ site ဒီ website ကြီးကနေဝင်လောက်အောင်ပါပေါ့နော်အဲဘန်မာတွားလုပ်ခြင်းလည်းရတယ် internet ကလုပ်ခြင်းဒီ website လေးပါပေါ့ဝင်လောက်အောင်ဒီ website လေးကိုကျွန်တော်အဲပို့ပေးထားမယ်ပေါ့နော်အဲပုံမှာအဲ site ဒီ video ရဲ့ပုံမှာလည်းရေးထားမယ်ကွန်မန်မှာလည်းရေးပေးထားမယ်ပေါ့နော်ဝင်ပြီးတော့လုပ်ကြည့်ပါအဲပြင်ဆင်ထားရမှာပါခုနကကကျွန်တော်ဇိုင်းလူကတ်ရဲ့အဲဘန်စာအုပ်ရေပေါ့ပြင်ဆင်ထားပါဇိုင်းလူကတ်ကိုပုံလေးရဲ့နောက်ပေါ့နော်အဲစာရီအကုန်မြင်အောင်4000ကျပ်ကြာလေးတေချာရိုက်ထားပေးပါဒါဆိုရင်တော့ကျွန်တော်တို့အဲငွေထုတ်ငွေသွင်းသူကနှစ်ပတ်လောက်ကြာမယ်လို့တော့ရေးထားတယ်အဲကျွန်တော်အဲဒါသူတို့ calculation လုပ်ပြရတယ်ကျွန်တော်လုပ်လို့ရမှာဖြစ်ပါတယ်ပေါ့နော်ခေတ္တဆိုရင်အားလုံးအဆင်ပြေကြပါစေအဲဟိုနည်းလေးကိုအဲဒီဘန်ကတ်ပေါ့နော်အဲဘန်ကတ်ကိုငွေသွင်းငွေထုတ်မရတဲ့အဲပြဿနာနည်းအဲကျွန်တော်တို့ဇန်နီကတတန်းကုန်လို့အဲဖြည့်ရတယ်ဆိုရင်တော့ကျွန်တော်တို့ဖြည့်ရှင်းလို့ရမှာဖြစ်ပါတယ်အဲအားလုံးအဆင်ပြေကြပါစေနော်
ไม่ได้ได้สิเนี่ยไม่ไปบ่าเนาะพี่รู้ไม่ได้ได้สิเนี่ยไม่ไปบ่าเนาะจนกว่าพี่ไปบ่าเนาะก็ถ้าสมมุติอารมณ์สิ่งที่จะว่าสิบ๊ายบาย